Asia Pacific data during a CN and Yenigo, Russia got three pinimare. Asia Pacific data during two power yabo, need to a auto to Bamujao. Adi data in my CA Queenstone and Yedi Pilla Naja, Russian and Jayuan Gisavilla Broga. Asha Asha Nilagama Pioca Gedelo Sobari. Asia Pacific data my need to the year two power yamu. Long and Yaniga Pandigate Koyadine, American Beauty, Australia, Paye, take that to the season jow, Asha Asha Ha. စည်ရဲ့အတွင်းဆောင်တဲ့အနေအထားကိုဖြစ်လာတော့မယ်လို့ဆိုပါတယ်ဒေတာတွေတာတူညီမျှမှုရှိစေရင်းနဲ့လူကြုံရေးတွေကိုထောက်ခံပေးထားတဲ့ရုရှားရဲ့ခိုင်မာတဲ့ယက်တီဂျန်နဲ့မိဖက်နိုင်ငံတွေအတွက်ဖွံ့ဖြိုးတိုးတက်မှုရှိစေတဲ့ရုရှားလုံဆောင်ချက်တွေကိုတန်တမန်တွေကလေးထားပြောကြားခဲ့တယ်လို့ရုရှားနိုင်ငံဂျာယီဝန်ကြီးကထုတ်ပြန်ပါတယ်အစီအရဲ့ခိုင်မာတဲ့ပူးပေါင်းဆောင်ရွက်မှုစနစ်ထ
ဒီနေ့ကျွန်တော်တို့ပြောတော့ဝင်ခြင်းမရှိတဲ့ဆွေးနွေးညှိနှိုင်းမှုတွေနဲ့ပူးပေါင်းဆောင်ရွက်မှုတွေလုပ်ဖို့အရေးကြီးတယ်လို့စာကေးလက်ပြောကပြောပါတယ်။အရှင်းအရှင်းနီလာကန်ရဲ့မူပေါင်းတွင်လက်တွေ့ကျတဲ့လုံဆောင်ချက်တွေကိုမြင့်တင်မှုရဲ့အရေးကြီးပုံကိုလည်းစာကေးလက်ပြောကလေးထားပြောဆိုခဲ့သလိုအာရှပစိဖစ်ဒေသမှာဖွဲ့စည်းထားတဲ့အဖွဲ့အစည်းတွေကြားခိုင်မာတဲ့ဆက်ဆံရေးထူထောင်
ရုရှားဟာအာဆီယံရှန်ဟိုင်းပူးပေါင်းဆောင်ရွက်ဖွဲ့ SCO နဲ့ရုရှားစီးပွားရေးသမဂ ESU တို့ကြားခိုင်မာထိတွေ့တဲ့ဆက်ဆံမှုကိုတိုးမြှင့်ဖို့အပါအဝင်ဥတွဲဖွံ့ဖြိုးတိုးတက်ရေးစိတ်တနဲ့တူဒေတာတွင်ပူးပေါင်းဆောင်ရွက်မှုအတွက်ခိုင်မာတဲ့မူပေါင်းရေးဆွဲဖို့အယုံဆိုင်လှုပ်ဆောင်နေတယ်ဆိုတာအတည်ပြုပါတယ်လို့စာကိန်းလက်ဘရော့ကပြောပါတယ်အရှေ့အာရှညီလာခံကိုစက်တင်ဘာ9ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျကာတာမှာစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်ဒီညီလာခံကိုနှစ်စဉ်ပြုလုပ်နေကြအာဆီယံအစည်းအဝေးများပြီးပြုလုပ်နေရှိပါတယ်အာဆီယံအစည်းအဝေးနဲ့အရှေ့အာရှညီလာခံကိုစာကိန်းလက်ဘရော့ကရုရှားကိုစာပြုတက်ရောက်ပါတယ်အာရှပစိဖိတ်ဒေသအတွင်းနိုင်ငံတွေကြားမဟာဗျူဟာမြောက်ဆွေးနွေးမှုလူကြောင်ရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုလက်တွေ့ကျတဲ့ပူးပေါင်းဆောင်ရွက်မှုကိုမြှင့်တင်ဖို့အရှေ့အာရှညီလာခံကို2005ခုနှစ်ကတည်ထောင်ခဲ့တာပေါ့ဒီညီလာခံကိုအာဆီယံနိုင်ငံတွေဖြစ်တဲ့ဘရူနိုင်းကမ္ဘောဒီးယားအင်ဒိုနီးရှားလာအိုမလေးရှားမြန်မာဖိလစ်ပိုင်စင်ကာပူထိုင်းနဲ့ဗီယက်နမ်တို့အပြင်ရုရှားအော်စတြေးလျတရုတ်အိန္ဒိယနယူးဇီလန်တောင်ကိုရီးယားအမေရိကန်နဲ့ဂျပန်တို့လည်းတက်ရောက်ပါတယ်အာဆီယံဖွဲ့ဝင်ဖြစ်ဖို့အဆိုပြုခံထားရတဲ့အရှေ့တီမိုကိုလည်းယခုနှစ်အရှေ့အာရှညီလာခံကိုတက်ရောက်ဖို့ဖိတ်ကြားခဲ့တယ်လို့သိရပါတယ်ရုရှားတောင်ပိုင်းနဲ့စစ်ထောင်တော်ချုပ်အနေမှာယူကရိန်းဒရုန်းတွေကိုပစ်ချနိုင်ခဲ့တယ်လို့ရုရှားကပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ညပိုင်းကရုရှားတောင်ပိုင်းနဲ့စစ်ထောင်တော်ချုပ်အနေကိုယူကရိန်းဒရုန်းတွေကရောက်လာတယ်ဆိုပါတယ်ရောက်လာတဲ့ချက်ချင်းမှာလည်းရုရှားလေကတက်ကပစ်ချလိုက်တယ်လို့ဆိုပါတယ်ရုရှားတောင်ပိုင်းနဲ့စစ်ထောင်တော်ချုပ်ခြေစားတဲ့ရော့စတော့ပြည်နယ်မြို့တော်ကိုစက်တင်ဘာ9ရက်နေ့ညမှာယူကရိန်းကဒရုန်းနဲ့တိုက်ခိုက်မှုဖြစ်ခဲ့တာပါဒီဖြစ်စဉ်နဲ့ပတ်သက်ပြီးပြည်နယ်အုပ်ချုပ်ရေးမှူးဗီစီလီဂူလူဘက်ကခုလိုပြောပါတယ်လေကြောင်းရံကာကွယ်ရေးတပ်ကပစ်ချလို့ယူကရိန်းဒရုန်းတစ်စင်းဟာတောင်ပိုင်းဒေသနာချုပ်ညီမပြတ်ကျသွားတယ်မော်တော်ကားများအပြားပျက်စီးခဲ့တယ်ပြလို့ဂူလူဘက်ကပြောပါတယ်ဘာလို့ပျက်စီးတာလဲဆိုတော့အဲ့ဒီဒရုန်းမှာချိန်ဆွဲလာတဲ့ဘုံးတွေကြောင့်ဖြစ်တယ်လို့ဆိုပါတယ်အမေရိကန်နိုင်ငံဂျာယီဝန်ကြီးဟာတဲ့ကင်းမြို့တော်ကိုရောက်နေချိန်မှာယူကရိန်းတပ်တွေကမင်းနဲ့လိုမင်းနဲ့ကလုံပြတဲ့အနေနဲ့ရော့စတော့ပြည်နယ်မြို့တော်ကိုဒရုန်းတွေနဲ့တိုက်ခိုက်တာဖြစ်ပါတယ်လို့ပြည်နယ်အုပ်ချုပ်ရေးမှူးဗီစီလီဂူလူဘက်ကပြောတော့ပါတယ်တကယ်တော့ဗျာသူတို့အနေနဲ့အခုကျွန်တော်တို့စစ်ထားတဲ့ကြောင့်နောက်ဒရုန်းတွေနဲ့လာရင်တေချာဖို့ပြစ်ချခံရမယ်ဆိုတာသိရသိတယ်ဗျာဘာလို့လို့လဲဆိုတော့စစ်ထားတဲ့ကြောင့်နောက်မှာရုရှားရဲ့လေကာစနစ်တွေကရှိတယ်ဒီလေကာစနစ်တွေကိုဒီဒရုန်းတွေကဘယ်လိုကြော်နိုင်ပါလဲပြစ်ချခံရမှာပေါ့အခုသူတို့လောက်ပြတာကအမေရိကန်နိုင်ငံဂျာယီဝန်ကြီးအာရွန်နီဘလင်ကန်ကိုကျွန်တော်တက်တက်မျက်နှာလှုပ်တာဗျာသူတို့အနေနဲ့လုံလုံပြရတယ်ဆိုတော့ပြရနေတာကျွန်တော်တို့ကသိတာပေါ့ဒါကြောင့်သူတို့အနေနဲ့ American ရဲ့ဘန်နာဝေကြီးထောက်ပတ်မှုကိုပိုရမှာပေါ့ဆိုပြီးပြည်နယ်အုပ်ချုပ်ရေးမှူးမှာပြောတော့ပါတယ် Rostock ပြည်နယ်မြို့တော်ဟာပြီးခဲ့တဲ့နှစ်လလောက်ကဆိုရင်ဝဂနာတက်တွေကတိမ့်ပိုက်ခဲ့တဲ့ပြည်နယ်မြို့တော်လည်းဖြစ်ပါတယ်အခုနောက်ပိုင်းမှာတော့ဝဂနာတက်တွေလည်းအဲ့ဒီမြို့တော်မှာမရှိတော့တဲ့အခြေအနေပါ Ukraine drone တွေဟာအခုလောက်ပိုင်းအတွင်းမှာမကြာခဏဆိုသလို Russian နိုင်ငံအထက်ထိဝင်ပြီးတော့တိုက်ခိုက်မှုတွေလုပ်နေပါတယ်အဲ့ဒီလိုတိုက်ခိုက်မှုတွေလုပ်နေပြီမဲ့လေအမေရိကန်ကတော့ယူကရိန်းကတုံးတဲ့လက်နက်တွေထဲမှာအမေရိကန်လုံးလက်နက်တွေမပါဘို့ပြင်းပြင်းထန်ထန်သတိပေးထားပါတယ်သတိပေးရတဲ့အကြောင်းရင်းကတကယ်လို့ရုရှားနိုင်ငံနေထဲကိုဝင်တိုက်တဲ့လက်နက်တွေဟာအမေရိကန်လုံးလက်နက်တွေဆိုရင်ရုရှားဆိုရတဲ့အမေရိကန်ဆိုရကြပြဿနာဖြစ်လာမှာကိုဂျိုးဘိုင်ဒန်ကစိတ်ပူနေတာပဲဖြစ်ပါတယ်
Lama setempat selain ini mah jangan bawa internet pinel lagi mah muzik biaya semu lepik pernah mana. Setempat selain ini mah jangan bawa internet pinel lagi mah muzik biaya semu lepik nanya lo mulu dah penyiasin tu kata tu mana. Setempat selain ini mah muda mah pelak gue tu mudah le alo kau nabi kini pinel mubi ne jangan nai muda mah pelak gue di dalam ne air di dalam tak jadi mah. Mudah kan so jual tu nabi muzik biaya semu lepik nanya lo. Mulu ada sahaja lela tu susu sah kau ada ni hamare. Khusus ni malah Brahma berdua maro. Ia orang ni minta lo nyawu ni maro. Yeji ni nyawu de pihkai de lo. Tiada kan ni kapiya maring. Ani lo yeji ni nyawu de pihkai de dua. Bagai pihali ba yeji nyawu de pihne de lo suware. Mulu ada ni zlam beda nyawu uzi thana garo. Mulu ada tu biasa ya. Mana pun nanti kemana jaya kecik ni. Shambhi ne shibha ne gaya bhi ne ma neya jitya moya to na mi. Sakai mandali magoye bhago shambhi ne miya bai ma neya sisi ne chantai ne pi ne ma neya ne biya mohti chong ya bhi. Jango ao di yekhan bhi ne mo bhi ne do ma neya kwa mochi na inde lo so baare. Tao niya doa khanma ja ya. Tine na eke yin bhi ne mo bhi ne do ma mo po la ne maare. Nashi che ma bima ne ngay ne biya ma mo bhi ta zwa yuha to mo de chao. Mi ye de ga le so ye ma ta go miya ta ni ra phi baare. Muzlaga tubyan cha iya suyi, iya udi miyi ha. Nya umyo ma, sada maala shiya ni nila nana chen tubyan cha iya suyi, suyi hima ta, tabi jo lao, jau shi ni baare. Adi miyi ha nao niya dwe, suyi hima agura piyan cha nane su baare. Taabya iya udi miyi ha saida miyo ma, suyi hima ta napi khan cha lo ni baare, nao ta yala ma piwa khan miyita la ni baare. Tapi, ia orang ni ya hendaklah memasuki tempat tempatkan calon nabi naudia matam yang lain malay. Tapi, mereka kalau pernah memasuki tempat tempatkan calon nabi malay, nasional itu pelajar jasin yang jadul suvari. Tapi, jauh sekali hendaklah memandu mana itu dulu ini ne. Tuduri pun itu jauh suvi muslaga tidak terhadap suvari. Jepang kalau laga basu zaman ini lebih nerutia barai. Jepang yang halal posen dabo kebab bismamio nanya pelabu. Jepang ini ne, negara laga basu zaman agama yang tersebut domia rezeki tinggal barai. Pilihan pih H2 domia. Jepang yang tamai tanah kashima agama skema jadah bini maafkan tak kebi. Lasi ini lasu zaman ini lagi jengo amizor lebih nanya dulu Jepang agama. Susan Lila ini agensi kapal baru, jadi guru semua muda pikiran lama terbentuk lutembo, tahun je isu sengaja baru. Most naik balon nama petahane si magene Jepang ha, lagau ye Jepang ni ama media teriatre senda bo iya thamare, langsir je mo pendi je me ludaane ha, memido lusia go senda ya lekuzide ye tuh paisan ya piolet ku pendi naik melu, Jepang agada agensi JSA ka lutenje melu mikir baru. Tisi mengenai hal tolat nanti akan jadi dalam sebari. Sebab agaknya yang lama ini fikir mah labu yang si melu mian yang mana. Kuri Amerika Rusia tiada India ada labu agaknya yang orang jua sendiri nengen lina nengen sebari. India ha konjasi itu dana agaknya sendiri tuat temanya ambuai pih laya tahun yuzu niku sendiri nengen mana. India ye Chandra Road mesin orang muka tercari dari mah Rusia lah susah ini jenpi cawe yang si kerabu. India ini juga hendak ramah orang yang berlini jamah orang yang kerap cipare. Mereka yang ada miswa mesyen terima ini umuna tinasi misi laga basuhan lila jengo pikir nika selulai cipawe. Yang aja pun juga hendak ramah orang yang baru jauh ia salah bersih umu tinasi ha. Kebab tezon lasin ini pernah bermain CSA ne agaknya yang sedo petawa nombor bermasih mengenai percaya bari. Agaknya lengan ISP maafkan di dalam Jepang agaknya yang hakudo amishe wahale ibilaga namanya apa bosen juga hukum apa jawab ini jadi beri negara ini H2 domia ha Jepang Amerika Eropa agaknya agensi dia pudar si mereka jodoh kita sendiri apa alih si mereka hal negara ini dah ni jamah si dia yari ya mianone tu yang dia gua tanya mesi mereka apa kongen yang itu dia belum fasi jauh ni lah ya mah tahu ko pihse bi sejauh lagi tu. Lo pandi tan leh sudah lo asal jemu opsi sih nak melukis orang yang mari. Di lansir ini curu gote soalnya H2 domia go. Mesu bishi jiza semu lengan mata lawi. Nanti aku nak kerja cepat kan lo tenggere. Leza kunamya kumya domia sih mari. Nanti aku nak sana Obama. Itu leh
အသေးစားတုံးမြင့်လက်တံမှုအရင်နေ့ကျင်းတဲ့ဇူလိုင်လမှာစမ်းသမ္မတခုတွင်အင်ဂျင်ပေါက်ကွပ်မှုဖြစ်ပြီးနောက်ဂျပန်ရဲ့အာဂါနာမစ်ရှင်တွေဟာအဆင်ပြေမှုနဲ့ရှင်ဆိုင်ခဲ့ရပါတယ်ဂျပန်ဟာ2020ခုနှစ်ရဲ့နောက်ပိုင်းမှာလဘောကိုအာဂါနာရင်မှုတွေဆေးလွှတ်ဖို့စီစဉ်ထားပါတယ်